မင်္ဂလာပါတပည့်တို့ဒီနေ့ဆရာပို့ချမှာတော့ Grade 11 Chemistry စနစ်ဟောင်းဓာတုဗေဒရဲ့ Chapter 3 Episode 5ဖြစ်တယ်အဲ့တော့ရှင်မမေကုံအောင်ပု္ပ္ပာလေးတွက်ခဲ့ပြီးကမှကျန်တဲ့မေကုံအောင်ပု္ပ္ပာလေးကရှမနဲ့ပု္ပ္ပာလေးကိုဆက်တွက်ပြသွားမှာဖြစ်တယ်အရက်စီယန်ဂျူဆော concentrated hydrochloric acids were diluted to 1 dm cube with distilled water အဲ့တော့ hydrochloric acid အပြင်ဖော်လုံး100 cubic centimeter ရှိတဲ့အကောင်ကိုဆရာတော်ကဝယ်ဒိုင်လူတဲ့ရေရောလိုက်တဲ့အခါမှာ1 cubic decimeter ရတယ်။အဲ့တော့အဲ့ဒီ1 cubic decimeter ရှိတဲ့ရေရောထားတဲ့ပျော်ရည်ကိုဆရာတော်က 26.8 cm cube ကိုပဲယူမှာ။အဲ့တော့အဲ့ဒီ 1 dm cube ရှိတဲ့ထဲကနေပြီးတော့မှဆရာတော်က 26.8 cm cube ကိုပဲယူမယ်။ယူပြီးတော့သူ့ကိုဝယ်နည်းတဲ့ neutralize တဲ့တက်ပြေအောင်လုပ်။ဘယ်သူနဲ့တက်ပြေအောင်လုပ်မှာလဲဆိုတော့ 25 cm cube ရှိပြီးတော့ 0.5 molarity ပြင်းအားရှိတဲ့ sodium carbonate solution နဲ့တက်ပြေအောင်လုပ်။ရှာမှာတော့ western molarity of original acid မူလ acid ကပြင်အားကိုရှာအောင်အဲ့တော့ပုံစံမှာဆရာတို့က neutralize ဓာတ်ပြည့်ရဲဆိုတာပါတယ်ကြောင့်ဆရာတို့က equation ရေးပါတယ်ဘယ်သူနဲ့ဘယ်နဲ့ဓာတ်ပြည့်ရလဲဆိုတော့ဒီ dilute acid နဲ့ sodium carbonate dilute acid ဆိုတာဘယ်သူကိုပြောရလဲဆိုတော့ hydrochloric acid ကိုပဲပြောတာအဲ့တော့ hydrochloric acid HCl နဲ့ sodium carbonate Na2C ကို3နဲ့ပေါင်းပါပေါင်းတော့ဒီ equation တွေကဆရာတို့ရှေ့မှာလည်းခဏခဏတွေ့နေကြ equation မို့လို့တစ်ခါတည်း equation ကိုတန်းပြီးညှိပြီးတော့ပြထားပါတယ်အဲ့တော့ဒီမှာဘလိုပြောလဲဆိုတာပြန်ပြောပြပါမယ် Na2CO3 က Na နဲ့ HCl HCl က CN နဲ့ပေါင်းတဲ့ NaCl ရမှာပေါ့ကဲဒါဆိုရင်ဒီမှာရှိနေတဲ့ H က CO3 က O နဲ့ပေါင်းမယ် H2O water ရမယ်ကျန်တာ CO2 carbon dioxide gas ရ equation ညှိမယ်ဆိုတော့ Na2CO3 ဆိုတော့ NaCl ကို2နဲ့မြောင်းမယ် CN နှလုံးဆိုတော့ HCl ကို2နဲ့မြောင်းဒါဆိုရင် hydrogen ကနှလုံးဒီမှာ hydrogen ကနှလုံး O စစ်တော့ H2O မှာ O water တလုံး CO2 မှာ O water နှလုံးစုစုပေါင်း O water 3လုံးဒါဆိုရင် Na2CO3 မှာ O 3လုံးဒါဆိုရင် equation ညီသွားပြီဖြစ်ပါအဲ့တော့ဒီ titration ပုံစံတွေကိုရှေ့မှာသင်တော့မှလည်းပြောခဲ့ပါဗျာဆရာတို့ပုံစံမှာဟာလာနော် titrate တို့ neutralize တို့ react တို့စတဲ့တက်ပြူတာနဲ့ပတ်သက်တဲ့ဘာတွေပါလာရင်ဆရာတို့ equation ရေးပြရမယ် equation ရေးပြီး equation ညှိရမယ် equation ညှိပြီး mole ratio ချရအောင်အဲ့တော့ mole ratio ချမယ်ဆိုရင်ပုံစံမှာပေးထားတာနဲ့မေးထားတာကိုကြည့်ရပါမယ်ပုံစံမှာဘာတွေပေးထားလဲဆိုတော့ 100 cm3 concentrated hydrochloric acid were diluted to 1 dm3ตัวนี้ซิบไวน์ซีเอ็นจูอ่ะไดลูแอซิดดานี่ก็บดุโหเลยပြောတာလဲဆိုတော့ไฮโดรคลอริกแอซิดတွေကိုပြောတာပါไฮโดรคลอริกแอซิดတွေကိုပေးထားတာပါဒါဆိုရင်ไฮโดรคลอริกแอซิดကိုโมရီရှိုးချဒါဆိုရင်ไฮโดรคลอริกแอซิดရဲ့ရှေ့မှာ2မြောက်ပေါ်ခင်းရှိတဲ့ကြောင့်သူတွေ2မိုးပါကဲနောက်ဘာပေးထားသေးလဲဆိုတော့ Dilute ซีเอ็นจูอ่ะ 0.5 molarity sodium carbonate ကဲ sodium carbonate ကိုလည်းပေးထားတော့ sodium carbonate ကိုโมရီရှိုးချမယ်ရှေ့မှာဘာမှမရှိတော့1မိုးပေါ့ What is the molarity of original acid? Now original acid ဆိုတော့ hydrochloric acid ကိုပဲပြောတာဆိုတော့ဆရာတို့ mole ratio ရတဲ့ကိစ္စပြီးပြီပေါ့။ဒါဆိုရင်ဒီမှာ2က2 mole, 2က1 mole ဆရာတို့ mole ratio 6. mole ratio 6ပြီးဆိုပုံစံကဘာမေးလဲလို့စဉ်းစား။ပုံစံကမေးတာက original acid က molarity ကိုလိုချင်တာ။ဒါဆိုရင် original acid က molarity ကိုလိုချင်နေဆိုရင်အဲ့ original acid က mole ရဲ့ volume ရဲ့သိရမယ်။ဒါဆိုရင်ပုံစံမှာဒီမှာဟိတဲ့ original acid က volume တော့သူသိတယ်။ပေးထားတယ် mole မသိ။အဲ့ဆရာတို့က original acid က mole ရှာအဲ့တော့ original acid ကမိုးရှာမယ်ဆိုတော့သူနဲ့ပတ်သက်ပြီးတော့ပြထားတာကဆရာတို့ဒီမှာဘာရှိလဲဆိုတော့ဒီ original acid ကိုဆရာတို့ကဘာလုပ်လိုက်သေးလဲဆိုရင်ရေရောလိုက်သေးတာရေရောလိုက်တော့ဆရာတို့က m1 v1 equal to m2 v2 ဆိုတဲ့ dilution ပုံစံတွေ့တဲ့ equation ကိုသုံးပေးရအဲ့တော့ဆရာတို့ကဘာရှာမလဲဆိုတော့ m1 ရှာเนาะဒီကဒီမှာရှိတဲ့ v1 တည်ပြီးဆိုတော့ဒီက m1 ကိုသူကလိုချင်နေဆိုရင်ဒီက m2 နဲ့ v2 နဲ့တည်ရဒါဆိုရင်ဒီမှာ 1 dm2 ကရေရောထားတဲ့ကောင်မို့လို့ရောပြီးရလာတဲ့ volume လို့သူက v2 ပေါ့ဒါဆိုဆရာတို့က m2 ရှာเนาะရေရောပြီးတဲ့ပြင်အားကိုရှာ။ကဲရေရောပြီးရဲ့ပြင်အားကိုရှာမယ်ဆိုတော့ဒီ 1 dm ရှိရဲ့ထဲကမှသူကဘယ်လောက်ပဲယူလာတော့ 26.8 cm ကျုပ်ပဲယူထားတာ။အဲ့ဒီကောင်ကဓာတ်ပြူလာ။ဒါဆိုရင်သူရဲ့ဘာပဲပြေးလာဆိုတော့ volume ပဲပြေးလာတယ်မိုးတွေတခုမှမပါ။ဒါဆိုရင်မပါဘူးဆိုတော့ဒီ acid နဲ့ပတ်သက်ပြီးတော့မိုးပြေးလာတာမရှိဘူးဆိုရင်ဆရာတို့ဘယ်ကိုကြည့်မလဲဆိုတော့ equation ကိုကြည့်ပါ။ equation ကိုကြည့်တော့ဒီ acid နဲ့မိုးတွေရှာလာတာဘယ်လိုရှိလဲဆိုတော့ sodium carbonate ရှိပါတယ်။ဒါဆိုရင် sodium carbonate ကနေပေါ့ဆရာတို့မိုးရင်ရှာမယ်ပြီးတော့မှမိုးတွေချုပ်ချမယ် acid ကမိုးရအဲ့ဒါရမှာဆရာတော့ဆက်တွက်လို့ရမှာဖြစ်တယ်။ကဲဒါဆိုရင်ပုံစံမှာ sodium carbonate နဲ့ပတ်သက်ပြီးဗားလေးပေးတာဆိုတော့ volume cm cube ရဲ့ 0.5 molarity sodium carbonate ရဲ့ molarity ပေးထားတယ်။ဒါဆိုရင်ဆရာတို့က millimole ရှာလို့ရမှာ။အဲ့တော့ millimole တော့ Na2CO3 ။အဲ့တော့ millimole ကိုလို့ကျွန်တော် molarity နဲ့ volume cm cube နဲ့မြှောက်ပါ။အဲ့တော့ molarity က 0.5 volume cm cube က 25 အဲ့တော့ဆရာတို့မြှောက်လိုက်တော့ 12.5 millimole of Na2CO3 Na2CO3 ရဲ့ millimole ရ။ကဲ millimole ရပြီဆိုတော့ဆရာတို့ကဒီမှာ mole ratio ချပါby the equation equation ya 1 mole of Na2CO3 ma 2 mole of HCl ရှိပါတယ်။ကဲဒါဆိုရင်ပုံစံမှာအခုရှာလို့ရထားတယ်12.5 millimole မှာဘာလောက်လဲ။ဒါဆိုရင် 12.5 နဲ့2နဲ့မြောက်တော့ 25 millimole of HCl hydrochloric acid ကမိုးရ။ဒါပေမဲ့သူရလာတဲ့မိုးသည် volume ဘယ်လောက်မှာပဲရှိတယ်ဆိုတော့သူနဲ့ဓာတ်ပြည့်ထားတဲ့เนาะ 25 cm ရှိပြီးတော့ 0.5 molarity ပြင်းအားရှိတဲ့ sodium carbonate နဲ့ဓာတ်ပြည့်ထားတဲ့
dilute acid ကဖော်လုံး 26.8 cmg ပဲရှိတာနော်တကယ်တမ်းရှိတာကဆရာတို့နော်ရေရောပြီးတဲ့ molarity ပြင်းအားရှိတဲ့ acid ကိုလိုချင်ရင်တော့မှအဲ့တော့ရေရောပြီးတဲ့ acid ကပြင်းအားကိုရှာရင်တော့မှဆရာတို့က 1 cmg မှာရှိတဲ့ကောင်ရှာပေးရမှာပေါ့အဲ့တော့ဒီမှာရှိတဲ့ကောင် 26.8 cmg မှာရှိတဲ့မိုးပါအခုရထားတာဒီ 26.8 cmg မှာရှိတဲ့မိုးပါဒီနေရာမှာဒီအဆင့်လေးတတိထားပါမယ်ကြံတက်ပါပုစာလိုချင်တာက 1 cmg မှာရှိတဲ့ကောင်ဆရာတို့ကရှာပေးရမှာဖြစ်တယ်အဲ့တော့ကြောင့်အချိုးပြန်ချပေးတာ26.8 cmg ကအခု 25 mm ရပါတယ်ပုစာက 1 cmg ဆိုတော့ 1 cmg က 1000 cmg ကို cmg ပြောင်းတော့ cubic centimeter ပြောင်းတော့တစ်ထောင်နဲ့မြောက်တော့ 1000 cmg ရပါဒါဆိုရင်အဲ့တော့ဆရာတို့ကအများလို့အနည်းစားကြည့်အဲ့တော့တစ်ထောင်ကို 26.8 နဲ့စားပြီးတော့ဆရာတို့ဒီမှာ 25 နဲ့မြောက်ကဲတော့ဆရာတို့ logic ပါမယ်အဲ့တော့25နဲ့တစ်ထောင်နဲ့ကိုတစ်ခါတည်းမြောင်းလိုက်ပါမယ်ဟုတ်လားနော်ဒီကတော့ဆရာတို့ logic ပါမယ် 26.8 အဲ့တော့ဒီမှာ 25000 အဲ့တော့ကဏ္ဍက5လုံးဆိုတော့ 4 point logic လိုက်တော့ 3979 26.8 နှစ်လုံးကိပြည့်နှစ်လုံးဒါဆိုရင်အတမတနေက 1 point တော့ဆရာတို့ logic လိုက်တော့ 1.4281 ကဲဒီမှာဆရာတို့ကဘာလုပ်ထားလဲဆိုတော့စားတာဘာလုပ်မလဲဆိုရင်နှုတ်အောင်ကဲနှုတ်လိုက်တော့ 2.969 ရတယ်ကဲအဲ့တော့သူ့ anti logic တော့ 9932.8 9328နော် 2 point ဆိုတော့ဒီမှာ2 point ဆိုတော့ဆရာတို့က300ဖြစ်တယ် 932.8 volume millimole ရပြီ dilute HCl က millimole ရပါကဲဒါဆိုရင် dilute HCl ရဲ့ဆရာတို့ဘာရှာမလဲဆိုတော့ molarity ရှာမှာပေါ့အဲ့တော့ molarity ရော dilute HCl က millimole by volume cm3 ဟုတ်ပြီအခု millimole ကရထားတာ932.8 millimole volume ကဒီမှာအခုရှိတယ်ရပါလားလဲ 1 dm³ ဒါဆိုရင်ဆရာတို့ကထားပြီးတွက်လိုက်တော့သူ့ရဲ့ molarity ရရေရောပြီးတဲ့ကောင်ရဲ့ molarity ရရေရောပြီးတဲ့ acid က molarity ရဒါဆိုရင်ဒီမှာ before dilution after dilution အဲ့တော့ m1 ကိုဆရာတို့ရှာမယ်เนาะ m2 ကအခုဒီမှာရထားတဲ့ 0.9328 molarity ပေါ့ကဲဒါဆိုရင်ဒီမှာပြီးတော့ v1 ကဒီမှာရှိတဲ့မူလရှိတာ100 cmg v2 ကအခုဒီမှာ 1 cmg ဆိုတော့ 1000 cmg ပေါ့အဲ့တော့ပုံသင်တွေက m1 v1 equal to m2 v2 လိုချင်တာက m1 equation ရွှေ့လိုက်တော့ m2 v2 by v1 ကဲတော့အစားအသွင်းနဲ့ 0.9328 into 1000 by 100အဲ့တော့ပုံရည်ခြေလိုက်တော့ဆရာတို့ဒီမှာ 9.328 molarity ဆိုပြီးတော့ရပါအဲ့တော့ရေမရောခင်မှာရှိတဲ့ဒီ hydrochloric acid ရဲ့ GR ကိုရပါပြီပုံစံအမေးနဲ့မေးခွန်းခြေလို့ပြီးပြီပေါ့ကဲဒါဆိုရင်နောက်တစ်ပုတ်သွားရအောင် How many cubic centimeter of 2 molarity hydrochloric acid must be diluted with water to make 2 dm³ or 0.25 molarity solution အဲ့တော့သူက volume လို့ခြင်းไฮโดรคลอริกแอซิดကိုရေနဲ့ရောလိုက်တယ်ဟုတ်လားနော်သူ့ရဲ့ပြင်းအားကပထမ2 molarity ရှိအဲ့ကောင်ရေနဲ့ရောလိုက်တဲ့အခါမှာပြင်းအားဘယ်လောက်ဖြစ်သွားလဲဆိုတော့ 0.25 molarity ဖြစ်သွား volume က 2 dm³ ဖြစ်သွားဒါဆိုရင်ရေရောပြီဆိုတဲ့အခါကျတော့ m1 v1 m2 v2 ကိုလောက်ရပါတော့เนาะအဲ့တော့ before dilution after dilution အဲ့တော့ရေမရောခင်မှာရှိတဲ့ပြင်းအားက2 molarity ရေရောပြီတဲ့အခါမှာ 0.25 molarity အဲ့တော့ m1 က 2 molarity m2 က 0.25 molarity how many cubic centimeter of 2 molarity ဆိုတော့ကျတော့ v1 ကိုရှာမယ် v2 ကိုပုံစံအပေးထားတဲ့ 2 dm³ ပေါ့အဲ့တော့ပုံစံနည်းရေးမယ် m1 v1 equal to m2 v2 လိုချင်တာက v1 ဆိုတော့ equation ရွှေ့လိုက်တဲ့ m2 v2 by m1 အစားအသွင်းနဲ့ကဲပြီးတော့ဆရာတို့ကဒီမှာရှင်းလိုက်တော့ 0.25 dm³ ရပါသူက how many cubic centimeter လို့ပြောတဲ့အတွက်ကြောင့်ရလာတဲ့ volume dm³ ကိုဆရာတို့က cubic centimeter ပြောင်းတော့တစ်ထောင်နဲ့မြောက်ပါမြောက်လိုက်တော့ 250 cm ရတာဒါဆိုရင်မေးခွန်းတစ်ခုပြီးသွားပြီကဲနောက်မေးခွန်းတစ်ခု if အကယ်၍ 25 cm ရှိတဲ့အဲ့ sodium hydroxide က neutralize တက်ပြင် 22 cm ရှိတဲ့ dilute solution နဲ့တက်ပြင်ဒါဆိုရင်သူကအဲ့ဆိုဒီယမ်ဟိုက်ဒရိုက်ဆိုက်ရဲ့ပြင်းအားကို molarity နဲ့လိုချင်တဲ့ gram per dm နဲ့လိုချင်တာ။ကဲတော့ပုံစံမှာအခုဆရာတို့ဘာတွေ့လာပြီလဲဆိုတော့ neutralize တွေ့။အဲ့တော့ဆရာတို့ဘာလုပ်မလဲဆိုတော့ equation ရေးမယ်။ဘယ်သူနဲ့ neutralize လုပ်မှလဲဆိုတော့ဒီ sodium hydroxide နဲ့ diluted solution ။ကဲတော့ sodium hydroxide NaOH နဲ့ diluted solution ဖြစ်တဲ့ HCl နဲ့ပေါင်း။ပေါင်းတော့ Na နဲ့ Cl နဲ့ပေါင်းတော့ NaCl ရဲ့ H နဲ့ OH နဲ့ပေါင်းတော့ H2O ။အဲ့တော့ equation ရေးပြီးတော့ equation ညီတော့ equation ညီရယ်ပေါ့။ equation ညီတော့ဆရာတို့က mole ratio ချမော်ရီယိုချမယ်ဆိုရင်ပုံစံမှာပေးထားတာနဲ့မေးထားတာကိုကြည့်ဆိုတော့ဒီမှာ 25 cmg of sodium hydroxide sodium hydroxide ကိုပေးထားတယ်အဲ့တော့ sodium hydroxide ကိုမော်ရီယိုချမယ်ရှေ့မှာဘာမှမရှိရင် 1 mole ပေါ့ 22 cmg of this diluted solution ဆိုတာ HCl ကိုပြောတာပါအဲ့တော့ HCl ကိုမော်ရီယိုချမယ် 1 mole ပေါ့ calculate တွက်ရမှာလဲ concentration of sodium hydroxide sodium hydroxide ကိုတွက်ရမှာဖြစ်တဲ့ကြောင့် sodium hydroxide ကိုပဲမော်ရီယိုချမှာအဲ့တော့ပထမချထားပြီးသား 1 mole ကိုပဲသုံးမယ်ပေါ့နော် 1 mole 1 mole ရဒါဆိုရင်ဟုတ်ပြီမော်ရီယိုချတဲ့ကိစ္စပြီးပြီဆိုရင်ပုံစံကဘာမေးလဲလို့ဆရာကစစင်းတယ်ပုံစံအစမေးတာကဆိုဒီယမ်ဟိုက်ဒရိုက်ဆိုက်ရဲ့ concentration ကို molarity မေးတယ်အဲ့တော့ molarity ရဲ့ပုံသင်ကြီးစဉ်းစားမယ် molarity equal to mole by volume dm³ ဒါဆိုရင်ဆိုဒီယမ်ဟိုက်ဒရိုက်ဆိုက်ရဲ့ molarity ကိုလို့ချင်းဆိုဒီယမ်ဟိုက်ဒရိုက်ဆိုက်ရဲ့ mole ရဲ့ဆိုဒီယမ်ဟိုက်ဒရိုက်ဆိုက်ရဲ့ volume ရဲ့သိရအ
တော့ပုံစံမှာ sodium hydroxide ကိုဖားပေးထားတယ်ဆိုတော့ဒီမှာ follow ပေးထားပါတယ် sodium hydroxide ကို follow ပေးထားပါတယ် 25 cm cube ဒါဆိုရင်ဆရာတို့က sodium hydroxide ကမိုးပဲရှာအဲ့တော့ sodium hydroxide ရဲ့မိုးရှာဖို့ဆိုတော့ပုံစံမှာ sodium hydroxide နဲ့ပတ်သက်ပြီးပေးထားသေးလားကြည့်လိုက်တော့ဘာမှမပေးထားဘူး sodium hydroxide နဲ့ပတ်သက်အဲ့တော့ပုံစံမှာပေးထားတာမရှိရင်ဆရာတို့ကဘယ်ကိုကြည့်လဲဆိုတော့ equation ကိုကြည့်အဲ့တော့ equation မှာ sodium hydroxide နဲ့ mole ratio ရှာတာဘာလို့ရှိလဲဆိုတော့ HCl ရှိတယ် hydrochloric acid ရှိတယ်ဒါဆိုရင် hydrochloric acid ကမိုးကိုရင်ရှားမယ်အဲ့တော့ hydrochloric acid ကမိုးရှာဖို့အတွက်ပုံစံမှာ hydrochloric acid ကဘာတွေပေးထားလဲကြည့်လိုက်တော့ဆရာတို့ molarity တွေ follow နေပေးထားတယ်အဲ့တော့ဒီမှာဒါကတော့ dilute เนาะ acid က molarity နဲ့ follow ပေါ့အဲ့ရနေဆရာတို့ကမိုးရှာအဲ့တော့ mole ရော HCl molarity into follow dm2 အဲ့တော့ဒီမှာရှိတဲ့ dilute acid ကပဲရှာအဲ့တော့ dilute acid ကတော့ရှာလိုက်မယ် 2dm ကျင်းနဲ့0.2 molarity ဘာလို့လဲဆိုတော့အဲ့ dilute solution တွေကဆရာတို့ 22 cm3 ကိုယူပြီးတော့ sodium hydroxide နဲ့ dilute တာမို့လို့ဆရာတို့က dilute acid ကမိုးရှာတာပါအဲ့တော့ဒီမှာမိုးရှာလိုက်တော့ 0.5 mole HCl ဒါ dilute HCl ပေါ့အဲ့တော့ဒီ dilute HCl က volume ကဘယ်လောက်ရှိရလဲဆိုတော့ 2dm3 ရှိတာအခုဒီမှာရှိတဲ့ sodium hydroxide နဲ့ equation မှာ mole ratio ချထားတယ် sodium hydroxide နဲ့ဟဟဟောဓာတ်ပြည့်ထားတဲ့ hydrochloric acid ဒီ dilute acid မှာမှာဘယ်လောက်ပဲရှိရလဲဆိုတော့ 22 cm3 ပဲရှိတာအဲ့တော့ဆရာတို့ကအဲ့ mole အဲ့ဒါလေးကိုပြန်ချပြရပါမယ်။အခုရထားတဲ့အကောင်ကြီးဒုတိယကျူမှာရှိတဲ့ mole ပါ။ပုံစံကဓာတ်ပြည့်ထားတယ်ဟဲ့လားနော်။သူနဲ့ဓာတ်ပြည့်ထားတယ်ဆိုရင်ဟန်နော့ဆက်နဲ့ဓာတ်ပြည့်ထားတဲ့အကောင်က 22 cm ပဲရှိပါတယ်။အဲ့တော့ CN ကျူကို DN ကျူပြောင်းတော့တန်းပါပါ minus 3နဲ့မြောက်ပါတယ်။ကဲဒါဆိုရင်ဆရာတို့ကဒီမှာအနည်းလိုအများစားကြည့်ကဲရှင်းလိုက်တော့ဘာရလဲဆိုရင် 55 into တန်းပါပါ minus 3 mole ရော HCl ရဲ့ mole ရပါ။အဲ့တော့ HCl ရဲ့ mole ဒီ volume 22 cm ကျူမှာရှိတဲ့ HCl ရဲ့ mole ပါ။နော်သူရဲ့ mole ရ။အဲ့တော့မှဆရာတို့ကဘာလုပ်မလဲဆိုရင် mole ratio ချပါအဲ့တော့ mole ratio ချမယ်ဆိုတော့ binding equation ဒီမှာ1 mole HCl မှာ1 mole NaOH ပါအခုရှာလို့ရတာလဲ 55 into ဒါမှမဟုတ် -3 mole မှာဘလောက်လဲဆိုတော့ 55 into ဒါမှမဟုတ် -3 mole NaOH ရပါမယ်ဒါဆိုရင် NaOH ရဲ့ mole ရပြီပေါ့ကဲ NaOH ရဲ့ mole ရပြီဆိုတော့ molarity ရှာမယ်ပေါ့ပုံစံကြီးရေးမယ် molarity equal to mole by volume dm3 ကဲ mole ကရှာလို့ရတာလဲ mole ကိုထည့်မယ် volume ကဒီမှာဘလောက်လဲဆိုရင် hydroxide က 25 cm3အဲ့တော့ CN2 ကို DN2 ပြောင်းတော့တက်ပါပါ -3 ပေါ့။ဒါဆိုရင် 55 into တက်ပါပါ -3 ရဲ့ 25 into တက်ပါပါ -3 ရဲ့နော်။အဲ့ဒီတက်ပါပါ -3 နဲ့ခုကဘာဖြစ်သွားလဲဆိုရင်ကျေသွားတာပေါ့။ကျေသွားတော့ 55 ကို 25 နဲ့စားလိုက်တော့ဆရာတို့က 0.22 molarity ရပါဘူး။ကဲနောက် concentration ကိုဆရာတို့က gram per DN2 ပြောင်း။အဲ့တော့ concentration ကို gram per DN2 ပြောင်းမယ်ဆိုရင် molarity နဲ့ molar mass နဲ့မြှောက်ပေးရအောင်။အဲ့တော့ဆရာတို့ဘာရင်ရှာမလဲဆိုတော့ molar mass ကိုအရင်ရှာမှာ။အဲ့တော့ molar mass of NaOH Na ကဒီမှာပေးထားပါတယ်23 over 60 H က1။ကဲတော့ပေါင်းလိုက်တော့ဆရာတို့က 40 gram per mole ရ။အဲ့တော့မှာ concentration ကို gram per dm3 ပြောင်းခြင်း molarity ကို molar mass နဲ့မြောက်အဲ့တော့ molarity က 0.22 molarity molar mass က 40 ဒါဆိုရင်ဇာတ်လမ်းမြောက်လိုက်တော့ 8.8 gram per dm3 ဆိုပြီးရပါတယ်ကဲဒါဆိုရင်နောက်ပုံစံလေးသွားရအောင် 0.48 gram ရှိတဲ့ magnesium ကို what's the salt ဖြောလိုက် 50 cm3 ရှိပြီးတော့ 1 molarity ပြင်ရရှိတဲ့ hydrochloric acid solution မှာဖြောလိုက်တယ်ဒါဆိုရင် how many cubic centimeter က 0.2 molarity ရှိတဲ့ potassium hydroxide solution ကတဲ့ where be necessary လိုအပ်တယ် to neutralize the excess acid potion နဲ့ acid နဲ့တက်ပြဲဖို့အတွက်လိုအပ်တဲ့ potassium hydroxide solution ရဲ့ pH က 0.2 molarity ရှိတယ် volume ဘလောက်လိုလဲသူကဒါအောင်မေးတာကဲအဲ့တော့ပုံစံမှာဆရာတို့ကဒီပုံစံကဆရာတို့ reaction နှစ်ဆင့်ဖြစ်ပါပထမ magnesium ကိုဖြော်လိုက်တာ hydrochloric acid နဲ့ဖြော်လိုက်ပါပြီးတော့မှပိုတဲ့အဲ့ hydrochloric acid နဲ့ဖြော်ပြီးတော့ပိုတဲ့ acid နဲ့နောက်ထပ် potassium hydroxide နဲ့ထပ်ပြီးတော့တက်ပြူပါ reaction နှစ်ဆင့်နော်အဲ့တော့ဒီမှာ magnesium ရဲ့ဘာပေးထားလဲဆိုတော့ mass ပေးထားတယ်အဲ့တော့ဆရာတို့ကဒီမှာ magnesium နဲ့ဘာနဲ့ပေါင်းမှလဲဆိုတော့ဒီက hydrochloric acid HCl နဲ့အရင်ပေါင်းမယ်အဲ့တော့ Mg နဲ့ CN နဲ့ပေါင်းတော့ MgCl2 ဒီ H ကနေ H2 hydrogen gas ထွက်ပါတယ်ကြတော့ equation ကြီးတော့ဒီမှာ Cl2 ဆိုတော့သူ့ကိုနှစ်နဲ့မြောက်တယ် hydrogen နှလုံးဆိုတော့ဒီမှာ hydrogen နှလုံးပေါ့ equation ကြီးသွားပြီကြတော့ဆရာတို့ mole ratio ချ mole ratio ချတော့ပုံစံမှာပြထားတာ magnesium ပေးထားတယ်အဲ့တော့ magnesium ကို1 mole ချမယ် hydrochloric acid ပေးထားတယ် hydrochloric acid ကို2 mole ချเนาะဒါ mole ratio ချလို့ပြီးသွားပြီဒါ reaction တစ်ခုပြီးသွားပြီเนาะကြဲ့ now reaction တစ်ခုကpotassium hydroxide နဲ့ဒီပိုတဲ့ acid ပိုတဲ့ acid ဆိုတော့ HCl နဲ့ပဲထပ်ပေါင်းပါမယ်အဲ့တော့ K နဲ့ CN နဲ့ပေါင်းတော့ KC ရဲ့ H နဲ့ OH ပေါင်းတော့ H2 အဲ့တော့ equation ကြီးတော့ equation ကညီတယ်သူ့ကိုလည်း mole ratio ချပါမယ်သူ့ကို mole ratio ချတော့ပုံစံက potassium hydroxide solution ကိုမေးလို့သူ့ကို mole ratio ချမယ် 1 mole ဒီမှာ hydrochloric acid တွေပေးလာတော့ hydrochloric acid ကို mole ratio ချမယ် 1 mole เนาะဒါလေးကိုအရင်လုပ်ကဲဒါလုပ်ပြီးပြီဆိုရင်ဆရာတို့ကပုံစံကเนาะမေးတဲ့ဟာကိုစစင်းစမ်းမေးတာကတော့ potassium hydroxide ရဲ့ volume ကိုမေးတယ်အဲ့တော့ potassium hydroxide ရဲ့ volume ကိုမေးတော့ potassium hydroxide ရဲ့ molarity ရဲ့ potassium hydroxide ရဲ့ mole ရဲ့သိရအောင်အခုဒီမှာပုံစံမှာ potassium hydroxide ရဲ့ molarity ပေးထားတယ် 0.2 molarity နောက်ဆက်ရင် potassium hydroxide ရဲ့ mole ရှာ potassium hydroxide ရဲ့ mole ရှာမယ်ဆိုတော့ပုံစံမှာ potassium hydroxide နဲ့ပတ်သက်ပြီးပေးထားတာဘာမှမရှိဘူးအဲ့တော့ဆရာတို့ equation ကိုကြည့်အဲ့တော့ equation မှာ potassium hydroxide နဲ့ mole ရှာတာက HCl အဲ့တော့ဆရာတို့က HCl ရဲ့ mole ရှာ HCl ရဲ့ mole တောင်မှ potassium hydroxide ဒီပိုတဲ့ acid ရဲ့ mole ပါအဲ့
ဲ့တော့ပိုတဲ့ acid ကိုဆရာတို့ကသိအောင်ရေရှားဟုတ်ပိုတဲ့ acid ကိုလိုချင်တယ်ဆိုရင်မူလားရှိတယ် acid ကမိုးရယ်ဓာတ်ပြူသွားတယ် acid ကမိုးရယ်သိမှာဆရာတို့ပိုတဲ့ acid ကမိုးရအဲ့တော့မူလားရှိတယ် acid ကမိုးအရင်ရှားပါမယ်မီလီမိုတော့ AC အဲ့တော့ဒီမှာပုံစံမှာပြီးလာတယ် volume 50 cmg molarity 1 molarity ဒါကိုအစားသွင်းပါမယ်ဒါဆိုရင်ဒါကမူလားရှိတဲ့ကောင်ရဒါဆိုရင်ဓာတ်ပြူသွားတဲ့ AC ရယ်မိုးရှားဒါဆိုရင်ဓာတ်ပြူသွားတဲ့ AC ရယ်ဆိုတော့အပေါ်က equation မှာ AC ရယ်ဒီ mg နဲ့ဓာတ်ပြူထားတယ်ဒါဆိုရင် mg ရဲ့မိုးရရင်ဒီဓာတ်ပြူသွားတဲ့ ac ရဲ့မိုးရအဲ့တော့ဆရာတော့ mg ရဲ့မိုးကိုအရင်ရှာမယ် mg ရဲ့မိုးကိုအရင်ရှာမယ်ဆိုတော့ mg ကဘာပေးထားကြလဲ 0.48 g ဆိုတော့ mass ပေးထားတယ်အဲ့တော့မိုးလို့ကျွန်တော်မိုး equal to mass by molar mass အဲ့တော့ဆရာတို့ကဒီမှာ magnesium ဒီ atom ဖြစ်တဲ့တခါလဲတက်ပြီးအစားသွင်းလိုက်ပါမယ်မိုး equal to mass by molar mass အဲ့တော့ mass က 0.48 molar mass က mg က24ဒါဆိုရင်ဒီမှာစားလိုက်တော့ 0.02 mole of mg mg ရဲ့မိုးရကဲ mg ရဲ့မိုးရပြီဆိုတော့ဆရာတို့က equation ရ mole ratio ချမယ် binary equation အဲ့တော့ဒီမှာ1 mole of mg မှာ2 mole of ac ရဲ့နော်ကဲဒါဆိုရင်အခုဒီမှာရတာ 0.02 mole of mg မှာဘယ်လောက်လဲဆိုပြီးတော့ရှာလိုက်ဒါဆိုရင် 0.02 into 2နော်အနည်းလို့အများစားကြည့်ဒါဆိုရင်ဆရာတို့က 0.04 mole of ac ဒါဒီ w ရဲ့ ac ရဲ့မိုးပါကဲအပေါ်မှာဆရာတို့ကမီလီမိုးမလို့သူ့ကိုမိုးကိုမီလီမိုးပြောင်းနေတော့တစ်ထောင်နဲ့မြောက်တယ်အဲ့တော့ 40 millimole of ac ဒါဒီပါလဲဆိုတော့ reactant ac ရဲ့ w ရဲ့ acAC ရဲ့မိုးเนาะကဲအဲ့တော့ W ရဲ့ AC ရဲ့မီလီမိုးရပြီဒီမှာမူလားရှိတဲ့ကောင်ရပြီဒါဆိုရင်ဆရာတို့ကပို့တာကိုရှာကျင်တော့ဘာလုပ်မလဲဆိုရင်မူလားရှိတဲ့တဲ့ကနေ W ကိုနှုတ်ပေါ့ဒါဆိုရင်50တွေက40လို့တော့ W ရဲ့ပို့တဲ့เนาะ AC ရဲ့မီလီမိုးရဒါဆိုရင်ဒီမှာပို့တဲ့ AC ရဲ့မီလီမိုးရပြီဒါဆိုရင် KOH နဲ့ဘာလုပ်လို့ရပြီလဲဆိုတော့မိုး ratio ရှာလို့ရပြီပေါ့အဲ့တော့ bind the equation 1 mole of AC ရဲ့မှာ1 mole of KOH ဒါဆိုရင်အခုဒီမှာပုံစံမှာရတာလည်း10 millimole မှာဆိုရင်ဘယ်လောက်လဲဆိုတော့10 millimole တော့ KOH KOH ရဲ့ millimole ရအဲ့တော့ KOH ရဲ့ millimole ရပြီဆိုရင်လိုချင်တဲ့ KOH ရဲ့ volume ကိုလိုချင်တော့ molarity equal to volume CNG အဲ့တော့ volume CNG ကိုလိုချင်တော့ millimole ကိုဒီ molarity နဲ့ပြန်စားပါလို့လေအဲ့တော့ millimole က10ဒီမှာ molarity ကသူပေးထားတဲ့ 0.2 ရှင်းလိုက်တော့ဆရာတို့ဘာရမလဲဆိုရင် 50 CNG of KOH ဒါဆိုရင် KOH ရဲ့ volume ကိုရပါအဲ့တော့ဒီ equation မှာဒီပုံစံမှာ reaction 20ဆိုတာလေးတော့တတိပြုရမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်တစ်ပုတ်သွားရအောင်How many grams of sulfur would be precipitated on mesin 5 dng of sulfur dioxide with 20 dng of hydrogen sulfide? If both gases were originally at 756 millimeter mercury pressure and 35 degrees Celsius, sulfur ရဲ့ mass ကိုလိုချင်ပါတယ်။အနေကြတဲ့ sulfur ရဲ့ mass. On mesin ရောလိုက်တယ်။ 5 dng ရှိတဲ့ sulfur dioxide နဲ့ 20 dng ရှိတဲ့ hydrogen sulfide နှစ်ခုကိုရောလိုက်တယ်။အဲ့ဒါမှာအနေကြတဲ့ sulfur ရဲ့ mass ကိုသူကလိုချင်တယ်။ကဲဒီမှာသူတို့တွေရဲ့ pressure တွေ temperature တွေကိုလည်းသူကထပ်ပြီးတော့ပြီးသားတယ်နော်ကဲဒါဆိုရင်ဆရာတို့ equation ရေးမယ် sulfur dioxide နဲ့ H2S နဲ့ပေါင်းမယ်အဲ့တော့ H2 နဲ့ O နဲ့ပေါင်းတော့ H2O ပြီးတော့ sulfur အနေကြကဲတော့ equation ညှိရမယ်နော် equation ညှိရမယ်ဆိုတော့ဆရာတို့ကဒီမှာ O2 မို့လို့ H2O ဆရာတို့နှစ်နဲ့မြောက်လိုက်ဒါဆိုရင် hydrogen က၄လုံးဖြစ်သွားလို့ H2S ကို2နဲ့မြောက်ဒါဆိုရင်ဒီမှာ sulfur 2လုံးအရှိမ sulfur 1လုံးစုစုပေါင်း sulfur 3လုံးဒါဆိုရင်ဒီ sulfur လေးကိုဆရာတို့က3နဲ့မြောက်နော်အဲ့တော့ equation ညှိပြီးပါလို့ဆရာတို့ mole ratio ချ mole ratio ချမယ်ဆိုရင်ပုံစံမှာပေးထားတာနဲ့မေးထားတာကိုကြည့်ဆိုတော့ဒီမှာ how many grams of sulfurအဲ့တော့ sulfur ကိုမေးတော့ sulfur ကိုမိုးရိုးချမယ်ရှေ့မှာ3ရှိတော့3 mole ပေါ့ကဲနောက်ပြီးတော့5 dng သော sulfur dioxide 20 dng သော hydrogen sulfide အဲ့တော့ sulfur dioxide လည်းပေးထားတယ် hydrogen sulfide လည်းပေးထားတယ်အဲ့ဒါ sulfur dioxide ကိုလည်းမိုးရိုးချမယ် hydrogen sulfide ကိုလည်းမိုးရိုးချအဲ့ တော့ sulfur dioxide ကရှေ့မှာ1ရှိတော့1 mole 2က2ရှိတော့2 mole ဟုတ်လားဆရာတို့ကဒါဆိုရင်မိုးရိုးချက3ခုချလိုက်ကဲပုံစံကမေးတဲ့ဟာကိုစဉ်းစားပြီးမိုးရိုးချပြီးပြီဆိုတော့ sulfur ရဲ့ mass ကိုလိုချင်တာအဲ့တော့ sulfur ရဲ့ mass ကိုလိုချင်တော့sulfur ရဲ့ mole ရဲ့ sulfur ရဲ့ molar mass ကိုသိရအောင်အဲ molar mass ကဒီမှာပေးထားပြီးတော့ 32 ဒါဆိုရင် sulfur ရဲ့ mole ကိုရှာအဲ့တော့ sulfur ရဲ့ mole ကိုရှာမယ်ဆိုတော့ပုံစံမှာ sulfur နဲ့ပတ်သက်ပြီးပေးထားတာရှိလားလို့ကြည့်လိုက်တော့ပေးထားတာမရှိဘူးမရှိတော့ဘယ်ကိုကြည့်လဲဆိုတော့ equation ကိုကြည့် equation ကိုကြည့်တော့ sulfur နဲ့ mole ရေးချလာတာဒီမှာအခုကျတော့ဘယ်နှခုဖြစ်လဲနှစ်ခုဖြစ်ဒါဆိုရင်ဆရာတို့ကဘယ်သူနဲ့ mole ရေးချမှာလဲဆိုတာစဉ်းစားရတော့အဲ့တော့ဒီပုံစံမျိုးကျတော့ဆရာတို့ကဘာကိုသုံးမလဲဆိုတော့ limiting system ကိုသုံးပါအဲ့တော့ဓာတ်ပြူမှုဓာတ်ပြူဖို့အတွက်အနည်းဆုံးလိုအပ်တဲ့ပမာဏကိုဆရာတို့ကသုံးပါဖြစ်ပါတယ်။ကဲဒါဆိုရင် 2 mole H2S မှာဆရာတို့ကဘယ်လောက်ရှိလဲဆိုတော့ 20 mg ရှိပါတယ်။သူကရော 1 mole ဆိုရင်ဘယ်လောက်ဖြစ်မလဲဆရာတို့ကရှာလိုက်တော့ 1/2 ဆိုတော့ဆရာတို့ 60 mg ။ဒါကဆရာတို့ကဘယ်သူကအနည်းဆုံးဆိုလဲဆိုတော့စဉ်းစားတာ။အခုဒီမှာ sulfur equation အရာ sulfur dioxide က 1 mole hydrogen sulfide က 2 mole ဖြစ်တယ်လို့သူ့ကိုဆရာတို့က 1 mole အရင်ပြောင်းလိုက်တာပါ။ 2 mole မှာ 20 mg ဆိုတော့ 1 mole မှာအခု 60 mg ပါ H2S က sulfur dioxide ကကြတော့ 1 mole မှာအခုဒီမှာပုံစံဘယ်လောက်လဲ 5 dng အခု H2S က 1 mole မှာ 6 dng ဒါဆိုရင်ဘယ်သူကနည်းလဲနည်းတာက SO2 ကနည်းဒါဆိုရင်နည်းတဲ့ကောင်ဆရာတို့ကသုံးအောင်เนาะဓာတ်ပြူချင်းဖြစ်ဖို့အတွက်လိုအပ်တဲ့အနည်းဆုံးပမာဏကိုသုံးပါမယ် limiting system ကိုသုံးပါမယ်ဒါကြောင့် SO2 ပြီး limiting system မှာ H2S က exact ပါဒါဆိုရင်ဆရာတို့ကခုနကတုန်းက sulfur နဲ့ဘယ်သူ့ကို mole ratio ချမလဲဆိုတဲ့အခါမှာ
limited succession ဖြစ်တယ် aso do ကိုပဲမူရှုရှာပါမယ်အဲ့တော့ဆရာတို့က aso do ရဲ့မူကိုရှာပါမယ်အဲ့တော့ aso do ရဲ့မူကိုရှာမယ်ဆိုတော့ပုံစံမှာပေးထားတာကြီးလိုက်တော့ aso do ရဲ့ volume ပေးထားတယ် temperature တွေ pressure တွေပေးထားတယ်ဒါဆိုရင်ဆရာတို့က chapter 3 sorry chapter 2ကနေကိုသုံးပါတော့เนาะ chapter 2က Common gas law equation ကိုသုံးပါအဲ့တော့ initial state final state p1 equal to 756 mm mercury v1 equal to 5 tm cube t1 equal to 25 degree celsius ကဲဗင်ပြောင်းတော့273နဲ့ပေါင်းပါမယ်အဲ့တော့29ရဲ့ကဲဗင်ရအဲ့တော့ p2 ကတော့ဆရာတို့ standard temperature နဲ့ pressure ကိုသုံးပါမှာဟုတ်လားเนาะအဲ့တော့ p2 က760 mm mercury ဖြစ်တယ် v2 ကိုရှာမယ် t2 ကတော့273ကဲဗင်ပေါ့ဒါ standard temperature နဲ့ pressure မှာရှိတဲ့ဆရာတို့ volume ကိုရှာလိုက်ပါအဲ့ဒီ volume ကနေမှာဆရာတို့ 25 volt dm မှာ1 mole ရှာလို့ရတဲ့ volume မှာဘယ်လောက်လဲဆိုပြီးတော့ဆရာတို့မိုးရှာဟုတ်ကဲဟုတ်ပြီအဲ့တော့ according to common gas law equation ကိုသုံးပြီး p1 v1 by t1 equal to p2 v2 by t2 လိုချင်တာက v2 ဆိုတော့ v2 ကိုတော့ကျွန်တော် equation ရွှေ့ပါမယ် v2 equal to p1 v1 by t1 into t2 by p2 ပါကဲအဲ့တော့ဆရာတို့အစားသွင်းပါအစားသွင်းပြီးတော့ဆရာတို့ခြေလို့ရတာတွေခြေပါတယ်အဲ့တော့ဒီ9လေးနဲ့ဒီ960ကိုကျင်းလိုက်ပါတယ်ကျင်းလိုက်တော့ဒီမှာ152ရမယ်အပေါ်က956 253 298ဒီကောင်ကတော့152ဖြစ်သွားတယ်ဘာလို့လဲလဲ9နဲ့ဆရာတို့ခြေလိုက်တာအဲ့ဒါဆိုရင်ဆရာတို့ log ကြည့်မယ်အဲ့တော့ number log အဲ့တော့756ကို log ကြည့်လိုက်တော့ 2.8785 ပါ273ကို log ကြည့်လိုက်တော့ 2.4362 ပါဒီမှာမြောက်ထားတော့ဆရာတို့ပေါင်းပါမယ်ကဲပေါင်းလိုက်တော့ 5.3147 ရတယ်သူ့ကိုစားထားတဲ့ 298 နဲ့ 152 ကိုတသက်အပြင်ဘက်မှာနောက်ထပ် log တစ်ခွက်နဲ့ဆရာတို့ရှာပါမယ်အဲ့တော့ number log 298ကဆရာတို့ 2.4742 152ကတော့ 2.1818 ပါကဲတော့ဒီမှာလည်းဆရာတို့မြောက်ထားတော့ပေါင်းပါမယ်ပေါင်းလိုက်တော့ 4.7560 ရပါမယ်။ကဲဒါဆိုရင်ဆရာတို့ရတာတဲ့အကောင်ကိုအဲ့ကောင်ကိုလာပြီးတော့ဒီမှာအစားသွင်းပါမယ်။အစားသွင်းပြီးတော့ဒီမှာစားထားတော့ဆရာတို့ဘာလို့ဝင်မလဲဆိုရင်နှုတ်ပေးပါ။ကဲနှုတ်လိုက်တော့ 0.7587 ရ။အဲ့တော့မှ antilog တော့သူက 4.557 dm cube or so2 sd ပါ။အဲ့တော့ sd မှာရှိတဲ့ volume ရ။အဲ့တော့မှဆရာတို့က volume ကိုမိုးပြောင်းတော့ 22.4 dm cube မှာ1 mole ဟုတ်လားအခုရှာလို့ရတာတဲ့အကောင်မှာဘယ်လောက်လဲဆိုပြီးတော့ရှာပါ။ဒါဆိုရင်အနည်းလိုအများစားကြည့်ကဲဒါဆိုရင် 4.5757 22.4 နဲ့စားမယ်။အော် 22.4 ကို log ကြည့်လိုက်တော့ 1.3502 အဲ့တော့စားထားတော့ဆရာတို့ကနှုတ်။နှုတ်တော့အဖြေရောက်ပါ 1.3085 ရမယ်။ကဲဒါကိုဆရာတို့က anti log ကြည့်လိုက်တော့ 0.2034 mole of SO2 SO2 ရဲ့ mole ရ။ကဲ SO2 ရဲ့ mole ရပြီဆရာတို့က mass လို့ကျွန်တော် mole ပဲလို့ mass by molar mass ပေါ့။ oh sorry mole ratio ချအောင်မယ်။စားဖာအောင်လို့ကျွန်တော်ဆိုတော့အဲ့တော့ SO2 က mole ရတာ 0.2034 mole ကဲဒါဆိုရင် SO2 ကဒီမှာ 0.2034 ရပြီဆာဖာရဲ့မိုးကိုရှာမယ်။ဒါဆိုရင် 1 mole တော့ SO2 မှာ 3 mole တော့ဆာဖာပေါ့။ဒါဆိုရင်ပုံစံမှာရှိတဲ့ 0.2034 mole တော့ SO2 မှာဘယ်လောက်လဲ။အဲ့ဒါ 0.2034 နဲ့ 3 နဲ့မြောက်တော့ 0.6102 mole တော့ဆာဖာ။အဲဆာဖာရဲ့မိုးရ။ဆာဖာရဲ့မိုးရပြီဆိုတော့ကဆာဖာရဲ့ mass ကိုရှာဖို့အတွက် mole equal to mass by molar mass ပေါ့။အဲ့တော့ mass ကိုလို့ကျွန်တော် mole နဲ့ molar mass နဲ့မြောက်။ကဲဒါဆိုရင် mole က 0.6102 molar mass က32အဲ့ဒါ32လို့တော့ဆရာတို့ log မကြည့်တော့ပါဘူးတခါတည်းပဲမျှောက်လိုက်ပါတယ်32ကဒီမှာ2နဲ့မျှောက်တော့64ပေါ့အဲ့တော့နောက်က64ပေါ့ကွာပြီးတော့ရှေ့မှာ1ဆိုတော့32 32ပေါ့2ရေး3တယ်ပေါ့32 6လေးအဲ့တော့32 6လေးဆိုတော့36လေးက180 6နဲ့လေးက32ပေါ့လည်းတော့192နောက်ကတင်ထားတဲ့3နဲ့ပေါ့တော့195အဲ့တော့ 19.5264 grand of server အဲ့ဒီအစ်စင်မှာကိုယ့်ဘက်ကို log ကြည့်ခြင်းနဲ့ဆိုလဲကြည့်လို့ရပါတယ်နော်ကဲဒါဆိုရင်ဒီမှာ server ရဲ့ mass ရပြီပေါ့ကဲနောက်တစ်ပုဒ် 6 gram of in nature of anhydrous sodium sulfate နဲ့ sodium sulfate ဒီက hydrate ရေမပါတဲ့ sodium sulfate ကရေဆယ်လုံးပါတဲ့ sodium sulfate ကရောထားတဲ့ nature ရဲ့ mass က6 gram ရှိအဲ့ရနေထွက်လာတာဒီရေမနော်သူ့ကိုဆရာတော် only တင်အပူပေးလိုက်အပူပေးလိုက်တော့သူ constant mass သူ့ရဲ့ထွက်လာတဲ့အလေးချိန်ကဘယ်လောက်ထွက်လာလဲဆို 4.2 gram ရှိတဲ့ anhydrous salt ရေမပါတဲ့စားထွက်လာလိုချင်တာကမူလရှိနေတဲ့ anhydrous salt နဲ့ hydrated salt ကိုပါဆန့်ကိုလိုချင်တယ်ပေါ့ကဲဒီလိုမျိုးဆရာတို့ကရေဆယ်လုံးပါတဲ့ပုံစံတော့ဘာလို့ပါလာပြီဆိုရင်ဒီပုံစံတွေကိုဆရာတို့က crystal ပုံစံလို့ခေါ်ပါတယ် crystal ပုံစံဆိုရင် mole ratio ချတဲ့အခါမှာ equation ရေးပြီးတော့ mole ratio ချတဲ့အခါမှာရေပါတဲ့ကောင်တွေကိုပဲ mole ratio ချပေးရပါကဲအခုဒီမှာ sodium sulfate ရေမပါတဲ့ sodium sulfate Na2SO4 နဲ့ရေဆယ်လုံးပါတဲ့ sodium sulfate Na2SO4 တော့ tan H2 ကိုနဲ့เนาะပေါင်းပါတယ်ပေါင်းပြီးတော့သူ့ကိုဆရာတို့ကအပူပေးလိုက်တယ်အပူပေးလိုက်တော့ရေမပါတဲ့စားရမယ်ဆိုတော့ Na2SO4 ရမယ်ရေရတတ်ခွဲထွက်သွားအဲ့တော့ equation ကြီးတော့ဒီမှာရေရ10လုံးဆိုတော့သူ့ကို10နဲ့မြောက်မယ် Na2SO4 ကဒီမှာတစ်လုံးဒီမှာတစ်လုံးဆိုတော့နှစ်လုံးဆိုတော့သူ့ကို2နဲ့မြောက် H2SO4 ဆိုတော့သူ့ကို10နဲ့မြောက်အဲ့တော့သူဒီ crystal ပုံစံမဟုတ်လို့ပထမအစကဆရာပြောသလိုမျိုးပဲဟုတ်လားเนาะသူ့ကိုရေပါတဲ့ကောင်နဲ့ mole ratio ချပါမယ်ဒါဆိုရင်သူ့မှာရေမပါတော့သူ့ကို mole ratio မချဘူးဒီမှာရေ10လုံးပါတော့သူ့ကို mole ratio ချမယ်ရှေ့မှာ1ရှိတော့1 mole
ရေကတော့ဒီမှာရှေ့မှာ30ရှိလို့တန်းမှုပေါ့နော်1 mole နဲ့တန်းမှုဒါဆိုရင်ပုံစံလိုချင်တဲ့ဟာကိုဆရာကစဉ်းစားတော့မိုးလေးထုတ်ချပေးပြီဆိုတော့ပုံစံလိုချင်တာကမင်ချာထဲမှာရှိတဲ့ hydrated salt ရဲ့ unhydrated salt ရဲ့ percent ကိုလိုချင်တယ်ဒါဆိုရင်သူတို့တွေရဲ့ percent ကိုလိုချင်နေဆိုရင်ဆရာကဘာသိရမလဲဆိုတော့သူတို့တွေရဲ့ mass သိရတယ်သူတို့တွေရဲ့ mass ကိုလိုချင်နေဆိုရင်သူတို့တွေရဲ့ mole နဲ့ molar mass နဲ့သိရတယ် molar mass ကဒီမှာဆရာတို့အလွယ်တကူရှာလို့ရတယ် mole ပဲရှာသူတို့ရဲ့ mole ရှာကဲတော့ mole ကိုလိုချင်တယ်အဲ့တော့ mole ကိုလိုချင်နေဆိုတော့နော်ဒီ hydrated salt တို့ unhydrated salt တို့ရဲ့ mole ကိုလိုချင်တယ်ဒါဆိုရင်သူတို့နဲ့ပတ်သက်ပြီးဘာပေးထားတာရှိလဲဆိုကြည့်လိုက်တော့နှစ်ခုပေါင်းထားတာ 6g ရှိတာကလွဲပြီးတော့ဘာမှမပေးတော့ဒါဆိုရင်ဆရာတို့ကသူတို့ကနေပြီးတော့ဟာလာနော်ရှာဖို့အတွက်သူတို့ equation ကိုဆရာတို့ကကြည့်ဥစ္စာမှာပေးထားတာမရှိတော့ equation ကိုကြည့် equation ကိုကြည့်တော့ဒီဟာရှိတဲ့နော်ရေ၁၀လုံးပါတဲ့ hydrated salt ကိုနဲ့ mole ချထားတာဘယ်သူရှိဆိုရေရှိတယ်အဲ့တော့ရေရဲ့ mole ကိုဆရာတို့ကရှာအဲ့တော့ရေရဲ့ mole ကိုရှာမယ်ဆိုတော့ရေရဲ့ mass ကရေရဲ့ molar mass ကိုကြည့်ရအောင်ရေရဲ့ molar mass ကရှာလို့ရတယ်ရေရဲ့ mole ရှာရေရဲ့ mole ကိုဆရာတို့ကဘလောက်ကနေရှာမှာလဲဆိုတော့ mass ကနေရှာမှာကိုအဲ့တော့ mass ကနေရှာမယ်အဲ့တော့ရေရဲ့ mole ကိုလို့ကျွန်တော်ရေရဲ့ mass ကရေရဲ့ molar mass ကိုကြည့်ရအောင်အဲ့တော့ရေကဘလောက် mass ရှိလဲဆိုတာဆရာတို့ကရှာအဲ့တော့ပုံစံမှာပြောထားတယ်ရေမပါတဲ့စားနဲ့ရေ၁၀လုံးပါတဲ့စားပေါင်းလိုက်တယ်ပြီးတော့သူ့ကိုအပူပေးလိုက်တော့ရေမပါတဲ့စားရလာတယ်အဲ့တော့ဒီမှာရေလည်းထွက်တယ်အဲ့တော့ဒီနှစ်ခုပေါင်းထားတဲ့ကောင်ကြီး 6g ရှိတယ်အဲ့တော့သူ့အပူပေးလိုက်တော့ဒီကောင်4.2 gram ရတာဒါဆိုရင်ဒီကောင်ကဘလောက်လဲပေါ့ဆရာတို့ကရှာပြန်ပြောပါမယ်ရေမပါတဲ့စားနဲ့ရေပါတဲ့စားနဲ့နှစ်ခုပေါင်းက6 gram ရှိသူ့အပူပေးလိုက်တာရေမပါတဲ့စား4.2 gram ရတာဒါဆိုရင် तू ကဘလောက်လဲလို့ तू ကမေးတာဒါဆိုရင်ဒီနှစ်ခုကိုပေါင်းထားတဲ့ထဲကနေပေါ့သူ့ကိုနှုတ်လိုက်ရေကဘလောက်ရှိလဲဆရာတို့သိပြီပေါ့အဲ့တော့ mass of H2O ကိုလိုချင်တော့ဒီနှစ်ခုပေါင်းရှိတဲ့စစ်ထဲကနေသူ့ရဲ့4.2ကိုနှုတ်လိုက်တော့1.8 gram of water H2O ရဲ့ mass ရအဲ့တော့ H2O ရဲ့ mass ရပြီဆိုတော့ H2O ရဲ့ mole ရှာဖို့တက် molar mass ရှာမယ် molar mass of H2O ကိုရှာလိုက်တော့ဆရာတို့18ရပါတော့ကဲဒါဆိုရင်ဆရာတို့က mole ရှာတော့ mass by molar mass အဲ့တော့18ကို1.8ကိုဒီ18နဲ့ဆရာတို့0.1 mole တော့ H2O ကဲ H2O ရဲ့ mole ရ H2O ရဲ့ mole ရတော့အဲ့တော့သူ့ရဲ့ mole ကိုရှာကျွန်တော်ဆရာတို့ mole ချချမယ် by the equation tan mole တော့ H2O မှာ1 mole တော့ N2SO4 တော့ tan H2O ကဲဒါဆိုရင်ဒီမှာဆရာတို့က0.1 mole ဆိုတော့ဘယ်လောက်လဲဒါဆိုရင် 0.1 ကိုဒီ30နဲ့ဆရာတို့ 0.01 mole တော့ N2SO4 တော့ tan H2Oဒါဆိုရင်ရေ၁၀လုံးပါတဲ့စားရဲ့မိုးရကဲဒါဆိုရင်သူရဲ့ mass ကိုရှာเนาะသူရဲ့ mass ကိုရှာမယ်ဆိုတော့ဆရာတို့က molar mass ရှာပေးမယ် molar mass ဆို N2SO4 တော့ tan H2 ကဲဒါဆိုရင်ဆရာက molar mass ကိုရှာလိုက်တော့322 gram per mole ရအဲ့တော့ molar mass သိပြီဒီမှာ mole သိပြီဆိုတော့ဆရာတို့ကဘာရှာလို့ရပြီဆိုတော့ mass ရှာလို့ရပြီပေါ့ mass ကိုလို့ကျွန်တော် mole နဲ့ molar mass နဲ့မြောက်ကဲမြောက်လိုက်တော့322 gram of N2SO4 တော့ tan H2 ဒါဆိုရင်သူရဲ့ mass ရတော့အဲ့တော့သူရဲ့ mass ရပြီဆိုတော့ဆရာတို့က percent ရှာလို့ရအဲ့တော့ပါဆန့်ကိုလို့ကျင်တော့သူရဲ့ mass ကိုဒီသူပါတဲ့ total mass ဖြစ်တဲ့6 gram နဲ့စား100နဲ့ညောင်းကဲဒါဆိုရင်ရှင်းလိုက်တော့ဒီမှာ N2SO4 တန်း H2O ရဲ့ပါဆန့်ရပြီ။ဒါဆိုရင်ဒီ major ထဲမှာပါတဲ့ရေရဲ့เนาะရေပါတဲ့စားရဲ့ပါဆန့်ရပြီဆိုတော့ရေပါတဲ့စားကိုလို့ကျင်တော့နှစ်ခုပေါင်းဒီသူပါဒီကုန်ပေါင်းနဲ့ဒီ major ထဲမှာရှိတာဒီနှစ်မျိုးပဲရှိတာမဟုတ်လို့သူတို့နှစ်မျိုးပေါင်းရင်ရခိုင်တော့ဒီ100ရခိုင်တော့။ဒါကြောင့်ဒီမှာအခုဒီမှာဆရာတို့ကရေပါတဲ့ကောင်ရဲ့ပါဆန့်ကိုသိပြီဆိုတော့ရေမပါတဲ့ကောင်ကိုလိုချင်တော့တရားတဲ့ရဆရာတို့ကနှုတ်ပေးလိုက်မယ်ဆိုရင်เนาะရေမပါတဲ့ကောင်ရဲ့ပါဆန့်ကိုရမှာဖြစ်ပါတယ်။နောက်ဒီပုံစံကလွယ်ပါတယ်။သို့တော့ crystal ပုံစံဆိုတာသိရပါမယ်။ပြီးတော့ဆရာတို့ကရေတွေကိုမိုးလေးထုတ်ချရမယ်ဆိုတာသိရပါ။ရေပါတဲ့ကောင်ကိုမိုးလေးထုတ်ချရမယ်ဆိုတာသိရပါ။ဒါဆိုရင်တော့တွက်ရတာလွယ်မှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ဆရာဟာလာเนาะဒီ chapter 3မှာရှိတဲ့ရှင်းမှတ်တမ်းဟာလာမင်းနေကြမင်းဘုံဟောင်းတွေရပုံစံတွေရဖတ်စာအုပ်တွေရပုံစံတွေရစုံစုံစစ်စစ်เนาะပြောလို့ပြီးပါပြီ။အဲ့တော့ caution and problem เนาะ caution and problem လေးကိုဟာ objective လေးကိုပြောပြီးရဲ့ဟလာ chapter 3ပြီးပါပြီကဲတော့ true for က caution and problem page number 50เนาะ55เนาะ55မှာဆရာတို့ဒီမှာ write true or false for each of the following statement ကဲအဲ့တော့ true for ရေးမယ်ပေါ့နံပါတ် A ရ standard condition standard solution is the reagent or easily known concentration အဲ့တော့စံပြောင်းရေးတစ်ခုပါတယ် x ဖြစ်ပါတယ်တဲ့ reagent of exactly no conservation ပြင်အားသိကြအတိရကောင်ဖြစ်ပါတယ်တဲ့အဲ့တော့မှန်ပါတယ် true ပါကဲနံပါတ်2 sodium hydroxide ကို maybe US primary standard sodium hydroxide တွေကိုလည်း primary standard မှာသုံးလို့ရတယ်အဲ့တော့ sodium hydroxide တွေကို primary standard တွေမှာကျွန်တော်မသုံးပါเนาะ primary standard တွေမှာ sodium hydroxide တွေကိုအသုံးမပြုပါဘူးเนาะအဲ့တော့သူက false ပါကဲနောက်ပြီးသွားတော့ဆရာတို့ equivalent point နဲ့ end point တွေ identical တစ်ထက်ကြတယ် in order of titration တပြုချင်းအားလုံးမှာ equivalent point နဲ့ end point တွေတစ်ထက်ကြအဲ့တော့ endpoint ဆိုတာကဆရာတို့ဆက်ဆက်ချင်းအယောင်ပြောင်းနေမှတ်သူဒီ stable မဖြစ်ဘူးမတည်မြဲသေးဘူးဟုတ်လားအဲ့ဒီ endpoint ရတော့မှဆရာတို့ titration လုပ်တဲ့ခါမှာဒီ endpoint ရတော့မှဆရာတို့ဘာလုပ်လဲနောက်ထပ်တစ်ဆက်တစ်ဆက်ချပြီးတော့
เนาะဒီဟာဆရာရှိမှလည်းရှင်းပြခဲ့ပါတယ်ဟာเนาะဒီ solution ကိုဆရာတော့ဘာလုပ်လဲ shake လုပ်ပါနောက်ဆုံးအရာမပြောက်တော့ဘူးဆိုတဲ့အမှတ်ဒီပါလဲ equivalent point ဒါကြောင့် equivalent point နဲ့ end point တတဲမကြောက်เนาะအဲ့တော့မှားပါတယ် false hygroscopic compound เนาะဒီ hydrogen ကိုခြင်ရတဲ့ drop down တွေကို is prefer တွေပဲသုံးဖို့တည်နေရောလေ primary standard တွေမှာသုံးဖို့တည်နေရောအဲ့တော့ primary standard နေမှာဆရာတို့ကရေကိုမပါဘူးเนาะရေကိုခင်းနေတဲ့ drop down နေလည်းမပါဘူးဒါကြောင့်သူ့ကိုသုံးဖို့မသိနေရောပါဘူးအဲ့တော့မှားပါတယ် false ကြည့်နော် number 6နေကွက်လက်ဖြစ်မှာ one of the reactant in a reactant system နဲ့ဓာတ်ပြည့်တဲ့စနစ်တစ်ခုမှာရှိတဲ့ဓာတ်ပြည့်စီတစ်ခုတည်းဒါဟာလေဆာကွက်နေပမာဏနည်းမယ် than is required by chemical equation ဓာတ်ညီများခြင်းကလိုအပ်တာထက်ပါဝင်တဲ့ပမာဏသည်နည်းမယ်ဒါဆိုရင်သူ့ကိုဆရာတို့ကဘာလို့ပြောလဲဆိုတော့ limiting substance လို့ပြောပါတယ်အဲအဲ့ဒါလေးကိုဆရာတို့ definition အနေနဲ့เนาะချက်ထားသင့်ပါတယ်ဟုတ်လားเนาะဆရာတို့နော်မေး definition type ပုံစံမှာဒီဟာလေးကိုလာပြီးတော့မေးလို့ရပါတယ် limiting substance ဆိုတဲ့ခေါင်းစဉ်နဲ့မေးလို့ရပါတယ်ကြည့်နောက်ပြီးတော့နံပါတ်2 a molar solution dissolve a molar solution လို့ပြောလာရင် molar ratio 1 man သိရပါတယ်အဲ့တော့ molar ratio 1ရှိတဲ့ပျော်ရည်ကတဲ့ dissolve ပျော်ဝင်နေတယ်တဲ့ဆက်လို့ပျော်ဝင်ပစ္စည်းကဘယ်လောက်လဲသူ့ရဲ့ solution ပျော်ရည်က 1 dm cube အဲ့တော့ molar ratio equal to mole by volume dm cube molar ratio က1 volume dm cube က1ဒါဆိုရင်သူ့ရဲ့ mole ကလည်း1 ပဲပေါ့အဲ့တော့1 mole လို့ဖြေရပါအဲ့တော့ခဏနဲ့ပဲရေးရေးစာနဲ့ပဲရေးကြိုက်တာနဲ့ရေးလို့ရပါတယ်။နောက် DM တော့ဘာပမာဏတွေလဲ။ဒါဆိုချက်ယူလို့ဒါမျိုးရှိ။ရေရောချင်းကြောင့်မပြောင်းလဲသွားတာဘာလဲ။ရေရောချင်းကြောင့်မပြောင်းလဲတာကဆလုပ်ပြောင်းဝင်ပစ္စည်းတွေဖြစ်ပါတယ်။1 cubic centimeter of molar solution မှာ contain ပါတယ်။အဲ့တော့ a molar solution ဆိုရယ်ခုနကပြောပါတယ်။ molar ratio 1. 1 cubic centimeter ဆိုတော့သူ့ရဲ့ volume က 1 cm cube ။ဒါဆိုရင်သူ့ရဲ့ဆလုပ်ပြောင်းဝင်ပစ္စည်းရဲ့ mole ကဘယ်လောက်ဖြစ်မလဲဆိုတော့ centimeter ဖြစ်တဲ့အတွက်ကြောင့် 1 millimole ပါ။နော်။ကဲနော် the process of determining the accurate volume of solution that is exactly reacted with other is called the process ဖြစ်စဉ်နဲ့ determine နဲ့ရှာဖွေတဲ့ဖြစ်စဉ် the accurate volume of solution ကြော်ရည်တစ်ခုရဲ့တိကျတဲ့ဒုတွေကိုရှာဖွေတဲ့ဖြစ်စဉ် that is exactly reacted သူတိကျကြတက်ပြုတ်တယ်အခြားကောင်ကြီးကြတက်ပြုတ်တယ်ကဲဒါလေးက definition ပါပဲ titration တက်ပြုတ်ခြင်းဖြစ်ပါကဲနော် number 17နော်အဖြေမှန်အောင်ရွေးပါမယ်ကဲ that's all change လို့တိုင်းလို့ရှိနေရေရောချင်းကြောင့်မပြောင်းလဲဘူးခုနကတော့ column မှာပါပါသေးတယ်အဲ့တော့ဗာလဲဆိုတော့ amount of solute ကဲနောက် people are due to conical flux လာလဲ is used to measure the amount of solution ကြော်ရည်ရဲ့ပမာဏကိုတိုင်းတာအဲ့တော့ titration လုပ်တဲ့ခါမှာအသုံးပြုတဲ့ equipment ပစ္စည်းလေးတွေကိုဆရာရှေ့မှာပြောခဲ့ပါတယ် people ကဖြူလက်က conical flux ကိုဖြူပြီးတော့အသုံးမျိုးရှိပါတယ်အဲ people ဆိုတာကတော့ဆရာတို့ကစုပ်တဲ့အတန်လေးပေါ့သူကဘာကိုစုပ်တာလဲဆိုတော့ပြင်းအားမသိတဲ့ကြော်ရည်ကိုစုပ်တာเนาะအဲ့တော့သူ့မှာဆရာတို့အပေါ်လေးမှာအမှတ်လေးပါတယ်ဘလောက် cm ဆန်တဲ့ people ဆိုပြီးတော့အမှတ်လေးပါတယ်အဲ view လက်ဆိုတာကတော့ဆရာတို့ထဲ့တဲ့ခွက်ပေါ့ပြင်းအားသိတဲ့ပျော်ရည်ကိုထည့်ထားတယ်ပြင်းအားမသိတဲ့ပျော်ရည်ကိုထည့်ထားတယ်ခွာပါအဲ့တော့သူ့မှာတော့ဆရာတော့အမှတ်မပါဘူးဘာဖြစ်လို့လဲဆိုတော့ခုနကပီပတ်နဲ့ဆုပ်ထားတဲ့ကောင်ကိုဒီဘျူရက်ထဲကိုထည့်မှာပါကဲနောက် conical flux sorry ဘျူရက်နော်ဘျူရက်ဆိုတာကအပေါ်က stand ထောက်တိုင်မှာချိတ်ထားတဲ့ကောင်ကြီးဘျူရက်ပါအဲ့တော့သူ့မှာဆရာတော့သူ့ကိုဆရာတော့ကပါလဲပြင်းအားမသိတဲ့ပျော်ရည်ကိုထည့်နော်အဲ့တော့ဆရာပြန်ပြောပါမယ်အဲ့တော့ပီပတ်ကဘျူရက်က conical flux က၃မျိုးပါအဲ့တော့အဲ့မှာပီပတ်ဒီပြင်းအားမသိတဲ့ပျော်ရည်ကိုစုပ်တယ်စုပ်ပြီးတော့ဆရာတော့ conical flux ကိုထည့်တယ်အဲ့တော့ပြင်းအားမသိတဲ့ပျော်ရည်ကိုစုပ်တဲ့အခါမှာဆရာတော့ဘလောက် volume ရှိလဲဆိုတာသိဖို့အတွက် pipette မှာဆရာတော့အမှတ်လေးပါပါတယ်အဲ့ဒီစုပ်ထားတဲ့ကောင်ဆရာတော့ conical flux ကိုထည့်လိုက်ပါနောက်ပြီးတော့ view deck ကတော့ပြင်းအားသိတဲ့ပျော်ရည်ကိုထည့်ထားတာ view deck ကလည်းဆရာတို့ကဘလောက် CO2 ဆန်တဲ့ view deck ဆိုပြီးရှိပါတယ်အဲ့တော့သူ့မှာလည်းဆရာတော့တိုင်းတက်လို့ရတဲ့အမှတ်ပါပါဒါဆိုရင် pipette ကန် view deck ကန်နှစ်ခုပြီးတိုင်းတက်လို့ရတဲ့အမှတ်ပါပါတယ် conical flux ကတော့မပါပါဘူးเนาะအခုနောက်ပိုင်း conical flux ရှင်မှာတော့တိုင်းတက်လို့ရတဲ့အမှတ်လေးတွေပါလာပါဒါမှမဟုတ်အဲ့တင်ရုံးကတော့မပါဘူးပေါ့လေ။ကဲနောက်ပြီးတော့နံပါတ်4က molarity means ကဲတော့ molarity means mole ပါ dm cube ပါ။ကဲနောက်ပြီးတော့ indicator indicate တယ်။အဲ့တော့ indicator တစ်ခုစီညွှန်ပြပါတယ်။ဘာအောင်ညွှန်ပြလဲဆိုတော့ဒီမှာ indicator ဒီ end point ကိုညွှန်ပြတာဖြစ်ပါတယ်။စုံမက်ကိုညွှန်ပြတာဖြစ်တယ်။ The compound with bed drop bound လေတဲ့ is preferable to user in primary standard. Primary standard မှာသုံးဖို့သင့်နေတာ bed drop bound လေ။ Hydrated water ရေးပါ။အဲ့တော့ primary standard မှာရေးပါလို့မရပါဘူး။ Low molecular mass molecular အလေးချိန်နည်းတယ် molecular အလေးချိန်ကမြင့်ရပါ high purity တန်ဆင်မှုအားကောင်းတယ်အဲ့တော့အဖြေမှန် high purity ပါကဲဒါဆိုရင်နောက်ဆုံးကြံတဲ့ဆရာတို့ matching လေးကိုတွားရအောင်အဲ့တော့ list A list B တွဲရပါမယ်အဲ့တော့ pipette ဒီဘာနဲ့တွဲမလဲ pipette ဒီဟာလားเนาะ pipette ကဘာနဲ့တွဲမလဲဆိုတော့ to withdraw in no volume ဒုတဲ့တည်ပြီးသားကောင်ဆရာတို့အဆက်ချတာเนาะ indicator ဘာနဲ့တွဲမလဲ to indicate the end point ကိုညွှန်ပြမယ် molarity ဘာနဲ့တွဲမလဲဆိုတော့ mole per dm cube နဲ့တွဲပါမယ်standardization ကဆရာတို့ဘာနဲ့တွေ့မှာဆိုတော့ finite concentration of a solution ပျော်ရည်တစ်ခုရဲ့ညင်အားကိုရှာဖို့အတွက်သုံးပါမယ်။ Dielectric structure ကတော့ဆရာတို့နောက်ဆုံးငါးနဲ့တွေ့မှာဆိုရင် formula mass နဲ့တွေ့ပါဘူး။ကဲဒါဆိုရင်ဆရာတို့ chapter 3ပြီးပြီပေါ့။เนาะ chapter 3ပြီးပါပြီ
အဲ့တော့နောက်အပီဆိုဒ်တွေမှာဆရာ chapter 4ဟုတ်လားအစရှိသဖြင့်เนาะဆီဆက်ပြီးတော့ပြောပြသွားပါမယ် grade 1 chemistry ကိုလည်းဆက်လက်ဖော်ပြပေးသွားမှာဖြစ်ပါတယ်ကြည့်ရှုပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်